Ahara pisiyodi kebeli karo aharo imada kayada ahara pisina pisiyo kebeli karo temenlu hinlu sadidu naipado aharo asi ozaudo ahara di imada kayada ikanaku kaya yuk bonga อาหารปิเสนาอาหารปิเสยตัตติภิญปิเสโยจิสุภูติโหติภิอรูปิโนนัมภิกขุงโตอาหารอาหารโตติตัมปยุตตกานังตัมปยุตภิกขุงโตธัมมานันเตยะโตอาละกังตันตมุฏฐานานันโตอาหารหุโตภิจังสิกขุงโตรูปานังสายุตตยะโตอาละกัง อาหารปิเสนาอาหารปิเสยตัตติภิญปิเสโยอจิสุปิฏิโหติภิอาหารน่ะမျိုးရှိတယ်ยုတ်อาหารนันอาหารยုတ်อาหารก็แลดีขันธ์ากูจี้ကိုจิสุปิฏิတော့นี่แหละนันอาหารก็แลสိတ်ด้วยเสรสိတ်ด้วยကိုจิสุปิฏินี่แหละ อาหารโหลโซ่ได้อันใดโกเวอสาตะบ้อမျိုးเยยกอาหารจ้ะတော့ตะแกโกอสาบาเวปิสิโกชี้เสียတော့เมียกาดิปิโอแม่ไอ้โกทอดท่าได้จ้าตะบ้อမျိုးจ้าเนี่ยឧបมาตู่เลยลูกอธิบดีပြောจ้ะ ไอ้นี่หาทอดจ้าไม่ရှိရင်ปิ่วတော့มั้ยไอ้ขันธ์ากูมาแล้วเว้ยคนน่ะก็ยกอาหารสู่ได้อสาอาหารทอดจ้าไม่ရှိရင်ไม่ตีနိုင်ပါဘူးยะခုຫນွေအခါမှာပဲအစာနဲ့နဲ့နဲ့နေပြီဆိုရင်အာရော့ကြတယ်ဒီစားဖြစ်အောင်ကြမ်းဖန်ပြီးတော့စားကြရတယ်ဘုန်းကြီးတို့လို့ဥပုပ်သေးတို့လို့ဆိုတာက ညနေမစားရတော့ကလေသာပြီးတော့ဟိုရော့ရဲတယ်ရုတ်ရုတ်ခန္ဓာကြီးကရုတ်ခန္ဓာကြီးကရော့ရဲတော့ကဒီဟာကိုမနဲ့အစာကလေးပါလေစားပြီးတော့မှနဲ့နဲ့တောင်းတောင်းတင်းတင်းဖြစ်လာတောင်းတောင်းတင်းတင်းဖြစ်လာတာကဒီတကူလုံးတောင်းတောင်းတင်းတင်းဖြစ်လာတယ်ဒီအံဩဇေယအံဩဇေယစားလိုက်တာကဒီအစာတစ်မျိုးပဲ တကယ်ဆိုတော့အစာနဲ့ဆိုင်တဲ့ရုပ်တစ်မျိုးသာတောင့်တင်းဖို့ကောင်းတယ်မဟုတ်ဘူးကံကြောင်စိတ်ကြောင်အာဟာရဥဒ္ဓကြောင်အဲ့ဒီလောက်ဖြစ်တဲ့ရုပ်တွေပါအကုန်လုံးတောင့်တင်းလာတယ်ဒီအာဟာရကကျေစုပြုလိုက်တာဒါလက်တွေပဲအဲဘုန်းကြီးကိုယ်တိုင်ပဲသိပြီးတော့ခုဟာနေရတယ်အင်မတန်ပူးနေပြီအဲအစာစားတော့လည်းပဲအဲဒီတင့်တော်တယ်လို့ဖြစ်နေတော့ကအဲစားရတယ် ကျန်းဖန်ပြီးတော့အစားလိုက်ပြီလို့နည်းနည်းပါးပါးအရေးလေးပါးလေးတောက်လိုက်တယ်ဆိုရင်ယခုတရားဟောနိုင်တော့အောင်ရုပ်တောင့်တင်းလာတယ်ဒါကြောင့်ဒီရှင်းစရာတော့များကလေအာဟာရပစ္စယောမယိမ့်မယိုင်ခိုင်စေသောအာထောက်တိကြသို့နှစ်ပါးယုံနံသဟဇံနှင့်လေးတံကြောင်းရင်ရုပ်အစဉ်ကိုမပြိုမကျမလဲရအောင် ထောက်ပံ့သောအာကျေစုများသောနာအာဟာရ၃ပါးဩဇာဟူသောယုတ်အာဟာရပစ္စည်းတရားသည်အာတိပုဂ္ဂိုလ်တတ္တဝါသူငါမနောတရားသဘောသာထင်ရှားရှိပါသည်တကားဣတိဤသို့ဘောတင်တံသဗ္ဗညုတာညံလိုသာဖြင့်ဥစွာကြနာတည်ပြီးမှလျင်ညလာဝေနေတည်စေတော်မူသောမြတ်စွာဘုရားကို ဝန္ဒမီကုံတော်ထုံမှန်းပုံတော်မှန်း၍ချီးမွမ်းတော်မနာ
penanyo jo le sumbu wisi ko kedo bayi paya. Di tema di tibo kau naga. Karena kure ma jauh asin dui belumnya. ဖြစ်နေကြတယ်လေဒါဒီဘောကောင်းတယ်။ကံကြောင့်ဖြစ်တဲ့ရုပ်အစင်တွေဒီခန္ဓာကိုယ်ထဲမှာစိတ်ကြောင့်ဖြစ်တဲ့ရုပ်အစင်တွေဒီခန္ဓာကိုယ်ထဲမှာဥဒုကြောင့်ဖြစ်တဲ့ရုပ်အစင်တွေဒီခန္ဓာကိုယ်ထဲမှာအာဟာရကြောင့်ဖြစ်တဲ့ရုပ်အစင်တွေဒီခန္ဓာကိုယ်ထဲမှာဒါကြောင့်ကံစိတ်ဥဒုအာဟာရဆိုတဲ့အကြောင်းတရားလေးပါးကပြုပြင်ထားတဲ့ ယောက်ခန္ဓာကြီးပဲလို့ပြောစမှာပြုနေကြတယ်။ဒီအားနဲ့စပြီးတော့စဉ်းစားเสียရတခု။ဒီအိန္ဒကနတ်သာမဏတ်မဟုတ်ပါဘူး။အသိဉာဏ်လည်းရှိပါမယ်။အဲဘုံကံလည်းထိုက်တန်းသလောက်ရှိပါမယ်။အဲ့ဒီအိန္ဒကနတ်ရဲ့ယူဆပုံကလေးဟာခွန်ကြီးတို့လူကြီးလူကောင်းခေါ်ခေါ်ပါခေါ်ခေါ် ဒီလိုလူတွေအယူမှားနေပုံတွေကိုအဲဖုန်းကြီးတို့အတွက်မဆန်းဘူးလို့ဆိုတာဖြစ်လာတယ်အိန္ဒကနာဟာညံ့ညံ့မဟုတ်ပါဘူးဒါပေမဲ့သူအယူမှားနေတယ်ရူပံနာစီဝန်ဒီဝတ္တန်တိဗုဒ္ဓဗုဒ္ဓဘုရားရှင်တို့ကရူပံဒီယုတ်ခန္ဓာကြီးကိုနာစီဝန်ဒီအသက်စီဝအတ္တမဟုတ်ဟု၍ ဝတ္တန်တိဟောပြောတော်မူကြကုန်၏တဲ့ဒီဗုဒ္ဓတို့ကဒီယုတ်ခန္ဓာကြီးမှာအတ္တမဟုတ်ဘူးအတ္တအတ္တကံဝိညာဉ်ကံဆိုတဲ့အကောင်မဟုတ်ဘူးလို့ဒီဗုဒ္ဓတို့ကဟောတော်မူကြတယ်တဲ့တလို့ဆိုရင်ကထံနောယဝိနတိမံတရီရံဣမံတရီရံဤခန္ဓာကိုယ်ကြီးကို ကထဝိနတိဘယ်ပုံပဲနေဖြင့်ရနိုင်ပါသနည်းတဲ့ဒီဝန်တဲ့မှာဝန်တဲ့မှာဝန်တဲ့မှာအမိဝန်တဲ့မှာနေတုံးကဒီခန္ဓာကိုယ်ကြီးဘယ်လိုလုပ်ပြီးတော့ရမှာတုံးသူကတော့အတ္တဆိုတဲ့အကောင်ကပြုပြင်ပေးလို့ဒီယုတ်ခန္ဓာကြီးပေါ်နေတာဒါလို့မဟုတ်ရင်ဒီယုတ်ခန္ဓာကြီးဘယ်မှာရနိုင်ပါမတုံးကုဒတာဧတိယကယကဗိန္ဒမေတိ ยกะเบ็งดันอโยอตาป้องดีกูต้ออเบมาเอติผิดบ่ล้วยลาနိုင်บาอันนี้ดิอัตตะก็ไม่ปุญเป็นเนี่ยส่วนยินต่อติติอตาฤติอโยฤเป็นเป็ดเนี่ยลุลาเลยดาอัตตะอกองกะเลกะวุ้นเนี่ยมาอัตตะอกองกะเลกะอมิวันเนี่ยมาอัตตะอกองกะเลกะปุญเป็นเนี่ยลุติอตาฤ ဒီအယိုးတွေရတာပေါ့အတ္တမရှိဘဲနဲ့ဆိုရင်ဘယ်နဲ့လို့ရနိုင်မှာတော့ကထာနောယံတိတ္တတိကပရသမိကပရသမိစားလိုက်သမျှတညင့်ကြလျင်မွမွခြေလိုက်အမိဝန်းနိုင်၌ကထာတိတ္တတိအဘယ်ပုံပဲနည်းဖြင့်တည်တံ၍နေနိုင်ပါအနိအတ္တအကောင်ကလေးသာအတ္တဆိုတဲ့အမာခံကလေးသာမရှိရင်တော့ အတ္တဆိုတာသူတို့ကအမာခံကလေးအကောင်ကလေးအသက်ကောင်ကလေးတည်တည်ခန္ဓာကိုယ်ထဲမှာရှိရတယ်သူတို့ကသူတို့ကဒီတော့ဒီအမိဝန်းထဲမှာအတ္တဆိုတဲ့အမာခံအသက်ကောင်ဝိညာဉ်ကောင်ကလေးသာမရှိဘူးဆိုရင်ဒီယုတ်ခန္ဓာကြီးဘယ်နဲ့လုတ်ပြီးတော့အမိဝန်းထဲမှာနေနိုင်ပါမတုံးဘာဖြစ်လို့တော့ကမ္ဘာသမိစားလိုက်တဲ့မြတ်တညင့်ကြလျင် မွမွခြေလိုက်ဟောအမိဝန်းတိုက်နိုင်စားလိုက်တာဒီကစားလိုက်တာမမတောက်တောက်တွေစားလိုက်တာအဲ့ဒါကြီးကြီးသွားတာပဲတညက်ဆိုကြီးသွားတာပဲအမိဝန်းနဲ့အာတော်တော်တကယ်အစာမကြေနိုင်ဘူးလို့ထင်တဲ့ဥစ္စာတွေကအမိဝန်းနဲ့ကြီးသွားတာပဲဒီတော့ကအတ္တကမဟုတ်လို့ရှိရင်ဒီယုတ်ခန္ဓာကြီးအမိဝန်းထဲမှာဘယ်နဲ့မှတည်နိုင်စရာမရှိဘူးကြေမွသွားမှာ သူကကျေမွသွားမှာဘာဖြစ်လို့အင်မတန်ဒီဝန်ထဲမှာဝမ်းမီးတွေကအင်မတန်တဲ့တတ္တိရှိတယ်အင်မတန်ပူပြင်းတယ်
Tidak ada galeha. Di luka naku tu tidak awak cubian biro nilumu. Di ada galeh mabia masih benar. Karena aku akan ada boh biro tadawa tayau apsine. Abian bagu yau lada boh nan no nan na. Tu di nan nan degone nan yasine ji jin le ji nain bahwe. Dari melu. Di yang lewe taman ludede bunyi temahwe. ดาเมมาไล่จังมาตรอกกูมานี่แหละเอตหาตูมาได้องค์สาวกูบุทธะญาสวากูลาพี่รอช่อบบาเด้ก้องล้นๆก้องล้นๆพุ่นนี่อ่ะดาเกลีกูอาหารสะยุบเนี่ยสัตว์พี่รอแท้เปล่ามาผิดเหมือนลูกที่ยะคู่คิดเสียวงมะก็เลยตรอกก็คว่เสยพี่รออมิวันเนี่ย အချင်းမျိုးမျိုးနဲ့သေးကြတဲ့သူတွေကိုခွဲစိတ်ကြည့်လို့မို့သူတို့လည်းသိတယ်အတော်များများသိတယ်သူတို့လည်းပဲဘုန်းကြီးတို့ကလည်းဘုန်းကြီးတို့နီလာမယ်သူတို့မသိခင်အချိန်တုန်းကလှမ်းပြီးတော့ပြောနိုင်တယ်သူတို့မမြင်သေးတဲ့အချိန်တုန်းကပြောနိုင်တယ်ဆရာဝန်များသိတာကပဋိသန္ဓေနေပြီးတဲ့နောက်တသက်တဟာလောက်မှာဆရာဝန်များဘယ်နည်းနဲ့မှမသိနိုင်ဘူးအဲဘုန်းကြီးတို့တရားတော်ကရှိတယ် ဘုဒ္ဓမြတ်စွာကဒီအတ္တမရှိဘူးအတ္တဆိုတဲ့အကောင်ကလေးမရှိဘူးအတ္တဆိုတဲ့အမကမရှိဘူးကံဆိုတဲ့တရားကလည်းအမတန်မှတတ္တိရှိတယ်အမတန်စံကြယ်တယ်ကံကြောင့်အမိဝမ်းတဲ့မှာပထမဆုံးတည်ရတယ်လို့လက်မကြားခဏဟောတော့ဘူးတဲ့ဒီအမိဝမ်းတဲ့မှာအယ လူတွေသိနေတဲ့ဥစ္စာကမိဘနှစ်ပါးရဲ့သွေးသားချက်ဒီကိုယ်ကလေးပေါ်လာတယ်လို့သူတို့သိနေကြတယ်အဲဘုန်းကြီးတို့ရဲ့တရားတော်ကမိဘနှစ်ပါးရဲ့သွေးသားကအထောက်အပံ့ကလေးပါဒီမိဘသွေးသားကဒီကိုယ်ကလေးဖြစ်လာတာမဟုတ်ပါဘူးကိုယ်ကလေးဖြစ်ဖို့ရန်အထောက်အပံ့ကတော့ကြီးကျယ်သောအထောက်အပံ့မှန်တယ် ကိုယ်ကလေးဖြစ်လာတာကတော့ပထမဆုံးတနေ့တုန်းကပြောတဲ့အတိုင်းဟိုဘဝကလွန်ခဲ့တဲ့ဘဝကကံကံမနိမိတ်ကတိနိမိတ်တွေထင်းလို့ပဋိသန္ဓေဖြစ်ဖို့ရန်အဲကံတစ်ခုခုကလည်းရှင်းရှုလို့အဲ့ဒီကံရဲ့အစွမ်းကြောင့်ခုနကမိဘနှစ်ပါးတို့ရဲ့သွေးသားတည်ရှိတဲ့အဲဆိုပါတော့တားအိမ်ထဲမှာပထမဆုံးဝိညာဉ်စေ 33 ပါးလောက်စိတ်ဝိညာဉ်ရဲ့33ပါးရဲ့ကံရောက်ဖြစ်တဲ့ယုတ်ကလ33စီးရဲ့ဒါပဲစရတယ်ဒါအမိဖသွေးသားမဟုတ်ဘူးခန္ဓာကိုယ်လေးရဲ့အစဟာဒီတရားပဲပထမဆုံးဝိညာဉ်ထပ်ပြောမယ်နော်စိတ်ဝိညာဉ်စိတ်ဝိညာဉ်နဲ့အတူဖြစ်ဖက်စေတသိက်အဲဆိုပါတော့33ပါးလောက် ဒါပဲဒါနန္တရာခေါ်တယ်နာခန္ဓာခေါ်တယ်စေဝိညာဉ်စေတသိက်နာခန္ဓာခေါ်တယ်ပြီးတော့ဒီယုတ်ကလကဒီအထဲကိုခန္ဓာကိုဖြစ်ဖို့ရန်ကာယတသကကလဒီကလတစ်ခုပါရုပ်ဆယ်ခုစုနေတဲ့ကလတစ်ခုပါတခါဒီစေဝိညာဉ်ရဲ့အတိထဖို့ရန် ဘုန်းကြီးတို့ဟိုဝတ္ထုပုရိသတာနိတ္တယတို့ဘာလို့ ਨੇ ယေစုပြုဖို့ရန်ယခုတော့သဟဇာတာနိတ္တယ ਨੇ ယေစုပြုဖို့ရန်ဝတ္ထုယုတ်ကလတ်တစ်ခုဆယ်ခုပဲဝတ္ထုယုတ်ကလတ်တစ်ခုဟွန်းပြီးတော့ဒီမိမ္မာဖြစ်လို့ရှိရင်လဲမိမ္မာနဲ့ဆိုင်တဲ့အဋ္ဌိဘာဝယုတ်ကလတ်တစ်ခု กายาภาวะวัตถุဟောဒီကလ၃စီးရှိတယ်အဲ့ဒီပဋိသန္ဓေစေစေတသိက်ဒီကလ၃စီးဟာတပြိုင်တည်းစလိုက်တာပဲယုတ်ခန္ဓာကလေးအဲ့ဒီဒုံကလေးကယုတ်ကလေးပါလာပြီတကကညောင်ဖြစ်တာအဲ့ဒီကညောင်ဖြစ်လို့မို့ယောက်ျားမိန်းမဆိုတဲ့ခွဲကြကြဟာစကလေးကကွဲလာခဲ့တယ်ဒါကိုနောက်တော့ပြောမယ်စေကံကဘယ်လိုဆိုတာပြောမယ်ဟောအိန္ဒြိယပစ္စည်းကံကြတော့ ဣဋ္ဌိန္ဒြေပုရိသင်္ဒြေဆိုတာပါဦးမယ်အဲ့ဒီကြတော့ပြောမယ်
ဒီစိတ်စေရတဲ့ဆိုတဲ့နတ်ခန္ဓာဖြစ်တုံးကြတဲ့ကိုကအဲပြောခဲ့တယ်ဟေတုပစ္စယတ္တိနဲ့ကျေစုပြုကုန်ကြပြီ။အဲအာရမဏပစ္စယတ္တိနဲ့ကျေစုပြုကုန်ကြပြီ။သဟဇာတပစ္စယတ္တိနဲ့ယုတ်ခန္ဓာအချင်းချင်းကျေစုပြုကုန်ကြပြီ။အဲဒီနတ်ခန္ဓာအချင်းချင်းကျေစုပြုကုန်ကြပြီ။ ယုတ်မလဲပဲခொနကဆယ်ပါးတဲ့ကမဟာဘုအချင်းချင်းကျေစုပြုကုန်ကြပြီ။အညမညာပစ္စယတ္တိနဲ့ကျေစုပြုကုန်ကြပြီ။နေတ္တယတ္တိနဲ့ကျေစုပြုကုန်ကြပြီ။ဒီတော့ဘုန်းကြီးတို့ကလူတယောက်နဲ့တယောက်ချမ်းသာကြဟာသိရှိတာဘော။ပဋိသန္ဓေဝိညာဉ်ဖြစ်တုံးကြတဲ့ကိုကဟိုးရှေးကံကြောက်ဖြစ်ရတာ။ရှေးကံကနံပါတ် 1 ဆိုလို့ရှိရင်နံပါတ်နဲ့ဝိပ္ပဝိညာဉ်လာဖြစ်တယ်။အဲဒါလို့စသည်ပေါ့လေအမျိုးအစားအဖြစ်နံပါတ်6လောက်ရှိတယ်။အဲ့ဒီတဏ္ဍပတ္တနံပါတ်မှာဆိုရင်လည်းတတ္တိချင်းကွာလိုက်တာဒီတရားတွေကတတ္တိချင်းကွာလိုက်တာ။ဘုဒ္ဓမြတ်စွာရဲ့ဝိညာဉ်တော်လည်းဒီနံပါတ်1ပဲ။နံပါတ်1ပဲလို့ရှင်သာရိပုတ္တရာရဲ့ဝိညာဉ်တော်နံပါတ်1အရှင်မောဂလံအရှင်မကသပ္ပတို့ဝိညာဉ်တော်တွေနံပါတ်1နံပါတ
ဖြစ်တဲ့ဥစ္စာဘာပြောစရာရှိလဲနံပါတ်1ချင်းတွေ့ပေမဲ့လို့တတ်တည်ခြင်းအများကြီးကွာကြသေးတယ်ဒီတရားပဲဒီစိတ်ပဲဒီစေတသိက်ပဲဒီယုတ်ပဲတတ်တည်ခြင်းအမှန်ကွာကြသေးတယ်အဲ့ဒီပထမဆုံးရုပ်ကလသုံးစီးနဲ့နတ်ခန္ဓာ၄ပါးနဲ့စတည်လိုက်တာဒီခန္ဓာကိုယ်ကြီးရစတည်လိုက်တာကံကြောင့်ကံကြောင့်ကံကြောင့်စတည်လိုက်တာအဲဒီအချိန်ကိုဘုန်းကြီးတို့က ဘယ်လောကဓာတ်ဆရာမမသိနိုင်ဘူးတရားကြောင့်ကိုလောကဓာတ်နီးနဲ့ဘယ်နီးနဲ့မှမသိနိုင်ဘူးဒါကြောင့်ဘုန်းကြီးတို့ကဒီသိက္ခာကြီးကြီးနဲ့သာထိုင်ပြီးတော့ကတရားတွေကိုဖြတ်ရလို့ရှိရင်ကဘာကလက်ခံအောင်မှာလက်ခံအောင်မှာယခုနိုင်ငံကသင်ငယ်တဲ့နိုင်ငံဖြစ်နေပြန်တယ်အဲဒီနိုင်ငံမှာပညာရှိအကြီးအမားတွေဖြတ်ရမယ်ဆိုတာသူတို့မယူဆနိုင်ဘူး ပိဋကဒီတရားတွေကိုလက်ကင်လုပ်တဲ့ဘုန်းတော်ကြီးတွေကတမာရကြီးကြီးသိက္ခာရှိရှိနဲ့နေရမှာဒါလို့မတွေ့ရဘူးအဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့မှာအထင်သေးခံပြီးရင်ခံရရင်အထင်သေးခံပြီးရင်ခံရရင်နေရပါတယ်ယခုဘုန်းကြီးပြောတဲ့တရားသဘောမျိုးဟာယခုလိုပဋ္ဌာန်းတို့လို့အဘိဓမ္မာတို့လို့မလေ့လာဘဲနဲ့ဆိုရင်ကမ္ဘာမှာဘယ်ပညာရှိမှမသိနိုင်ပါဘူး ပဲပညာရှိမှပြိပိသတာမပြောနိုင်ပါဘူးမှန်ရင်တော့မှန်ရင်မှန်နိုင်ပါပြိပိသတာမပြောနိုင်ပါဘူးအဲ့ဒီပထမဆုံးဖြစ်တဲ့ယုတ်ကလကလေးပြောကြစို့ယုတ်ကလကလေး၃စီးရှိတယ်ယောက်ျားမိန်းမဒီမှာကွဲသွားပြီနော်နောက်တော့ဒလို့နဲ့နေလိုက်တာဒါကလေးကိုဘာခေါ်တုံးဆိုတော့ဘုရားမြတ်စွာကကလလရေကြီးပုံသဏ္ဍာန်ကလေးကနည်းနည်းကလေးအချိန်ကြာလာလို့ ရှိရင်ရေကြီးလေးသဘောပဲရှိတယ်ဒီခန္ဓာကိုယ်ကလေးဟာအဲ့ဒီရေကြီးလေးသဘောနဲ့ဘယ်တော့ကြာကြာနေတုန်းလို့ဆိုတော့ပထမံကလလံဟောတိခုနှစ်ရက်လုံးကလလရေကြီးကလေးဖြစ်နေတယ်အဲ့ဒီရေကြီးလေးပေါ်လာရင်တော့ဟိုလောကဓာတ်ဆရာဝန်တို့မှန်ပြောင်းကမြင်ကောင်းမြင်လိမ့်မယ်ထင်တယ် အဲ့ဒီအစောစောကဘုန်းကြီးပြောနေတဲ့ယုတ်ကလ၃စီးကိုတော့သူတို့မှန်ပြောင်းမမြင်နိုင်ပါဘူးသူတို့မှန်ပြောင်းမဟုတ်ဘူးအနုမြူကိုမြင်နေတဲ့မှန်ပြောင်းလည်းမမြင်နိုင်ပါဘူးအဲ့ဒါတွေတော်တော်လေးများမှာဆိုပါတော့တရက်နှစ်ရက်လောက်ကြာလို့ယုတ်ကလေးတွေကအစုကလေးတွေတော်တော်အဆိုင်ရက်ဆုမိမှမြင်မယ်မှန်ပြောင်းကလည်းဟိုပထမဆုံးတည်တဲ့ကလ၃စီးတုန်းကတော့မှန်ပြောင်းလည်းမမြင်နိုင်ပါဘူးဟိုစိတ်ဝိ
ါဘူးအဲဒီတော့ဘုန်းကြီးကဒီတရားတော်တွေပြောရင်ပြောရင်ပေါ့လေဒီနိုင်ငံကိုလည်းအမရဘူးဒီတရားတော်ကိုထိမ့်သိမ့်နေတဲ့အဲယဟန်တော်များကိုလည်းမကျေနပ်ဘူး
di tangan romnya aku kunyi api ni deh, dekat kemari ye. Luja danja, topanja bungle, nello mahu ku lama malu macam aku. Emak dah mak kau ni tiada jiwa. Pertama kalalah hodi abu dang. Kunanya lau jaro. Di jokana no, ku mianya jaro lumia ya kana no. Kunanya lau jaro, miao kali. Poni doh je miao kali lupa. Miao kali pelala. Bama macic jebu, bama macic jebu. Miao kali pelala. Dia cima tebo yang luar luar ni. Amiye wane mata ima leru baru. Makang lu si ye ne, eri lejang le de tuan ne. Ami do ye, ta ine ma bu, makang ne bu di poli. Bu mia si lu si le, eri bu gli sara ne ebe dikana gu li de tuan ne. Tiro ari, belama makanya bu, belama makanya bu. Bu, inaga naga, ada gelega tu si mana suragu, ada masih bu. Kang acang piu biro, tapi begini, kami warna mah, jenjat niar eh, lo sore ada ibu muda, korang muda apa? Eh dia aku, ku nata dah halau jaya me, siawon ni bari minggu minbali me, terus mamjang ni bari neti lo jaga mja bali me, apa biro? Kami ugalipian ni biji, kami ugalipian ni biji. Pertama kalalah hodi abu dang, abu dah saya depe di. Now, tungtad dah halau, aduan jauh do. Kau naga amio kelih ya? Atadik kelih sih lah bi. Mimar ya, diri saja mimar bi. Tungtad dah halau jaro, atadik kelih sih lah bi. Edi maku ahar sayu bola me. Ya biro bola me. Pertama zoom, tadah dongga. Yo kelat duit, kelat dongsi bala dongga. Ahar sayu macam mana? Asahara jauh, macam mana? Jauh mabahang debu. Sejauh cede jauh bala bi. Udu jauh cede, kami wanem ah udu anguere si de mahu lah. Udu jauh cede, jauh kelir bala bi. Kanyang cede jauh kelir, udu jauh cede jauh kelir, sejauh cede jauh kelir, jauh kelir nene jini de. Jauh kelir ika doni de, ku nene jini de. Asahajauh cede jauh. Pertama tak dah hama, mabah naik bu. Dudia tak dah halau jaro, diri caya ro, mabion naik bu, meluai diri. Tadia tak dah halau jaro, ada di kelipian diri mula. Eri akama le, amiga sare asasi de. Insa da buzadi mada anam banisa bosanan, amiga de. Salai de asal galeri ha, tu ye asal de ema yau pido ka, bi galeri kanaku galeri yau tua, tapi bi ami asal saya ka, piang pido galeri kanaku ren di asal ahara tiba de, dorole jile ka jero cajuk galeri apa do, cajuk a sedo pido, wonde ati wembare. Eri lila kelili asaya rabi. Nada dah, lau bayang lau ne. Tunggu dah hamil lau jaya ni, kelili asaya rabi. Poni lo nale lai thagali. Kelili asaya lah doga. Kelili amil lima bu, ni ye cida be. Kelili amiga abu asa degu salo siyan le be. Kelili amatan nure jumpa. Ti abu asa kelili jauh dua raga, makau malu. Jauh dua barat, memang deh lu dalam masaga dua barat, puni kami pion yang baru. Amiga, emak dah ini, jaga dulu. Salai pion lu, siyan lepas, kelir ya. Emak dah memang deh lu dua barat. Tiga masaga hukuman ni pion dua bilik, kelir ya jauh tiap. Tiada amili mabu sura usaha. Pion dah pion ada, beramili mali mabu lu macam baru. Tiada. Di kali asaha, nak tungtad dah halau suro, kali asaya di, no? Ya, lo.
ลูกเนี่ยอเมงก็เบลุเบลุเนี่ยเมียนล่ะจ้ะไม่ติดกูโกวนชื่อเลยส่วนอสาก็ชูจังนี่จ้ะดีอสาก็กะเลติอย่างตัวนี่ล่ะกูอเมชูจังโหลอเมก็อสาจังยกอันเนยกะเลเลยกอันเนยอเมก็อสาจังยกอาชื่อโหลชื่อเองกะเลเลยกอาชื่อดิรอเมโซเด ကိုယ်ဝန်ဆောင်ကစားတာတောက်တာပို့လဲလို့တယ်စားစရာတောက်စရာလဲတင့်တော်အောင်ရှိဖို့လိုပါတယ်စားစရာတောက်စရာမရှိလို့သုံးဖို့ချိုးချံနေလို့အမေကပိန်ပြီးတော့အားနဲ့နေရင်ဟိုကလေးအားမရှိနိုင်ပါဘူးအဲ့မတန်ကန်ကြီးမာတဲ့ကလေးများသာလဲကန်းကြောင်ဖြစ်တဲ့ရုပ်လွေးကြောင့်သူတောင်းတော့တင်းတင်းဖြစ်ပါလိမ့်မယ်အမေအစာကတော့အမေအစာညံ့နေလို့ရှိရင်ကလေးမှလည်းပဲ อาสาจังဖြစ်တဲ့ยุคကလေးတွေညံ့နေပါတယ်ခုနကပထမပါဠိတော်ကကပလီကတော့သမင်းလို့ခင်းလို့ပြည့်ပြည့်စားရတဲ့အာဟာရအာဟာရဒီအာဟာရဆိုတဲ့ဥစ္စာဒီသမင်းတလုတ်လုံးကိုမပြောလို့ဘူးသမင်းတလုတ်လုံးထဲမှာပါတဲ့အစီဩဇာကိုပြောတာအဲ့ဒီနေ့အစားကောင်းသိလို့နေတာပေါ့ဒီ အစီဩဇာရှိတဲ့အစာကိုစားမှသူကရုပ်ကိုဖြစ်စေတာထမင်းလို့ဒီတလုတ်လုံးကရုပ်ဖြစ်စေတာမဟုတ်ဘူးဒီတောက်နေတဲ့အရေတွေအကုန်လုံးကရုပ်ကိုဖြစ်စေတာမဟုတ်ဘူးဒီထဲမှာပါတဲ့အစီဩဇာကရုပ်ကိုဖြစ်စေတာဘယ်လို့များသေးကြနေလဲဒါတွေ့ကြရတကယ်စားနေလို့လဲဟိုကရုပ်ကောင်းကောင်းဖြစ်မှာမဟုတ်ဘူးအစီဩဇာပါတဲ့ရုပ်နဲ့အဲဆရာဝန်တွေပါတယ်အဲသူတို့လေ့လာထားတဲ့အစာမျိုးနဲ့အဲ့
ကဗလီကတော့ထမင်းလို့ဟင်းလို့ပြည့်ပြည့်စားရတော့အာဟာရအစီဩဇာဆိုတဲ့အာဟာရဒီအိမတ္တကာယတ္တဣတဂုလုံးအားတယ်ကြည်စမ်းကြည်စမ်းစားရကတော့အစာကလေးစားလိုက်တာကြည်စုပြီးတော့တဂုလုံးကြည်စုပြီးတယ်တဂုလုံးအားစီတယ်ဘုန်းကြီးမနေ့ကစားလိုက်တယ်စားလိုက်တာကအစာအာဟာရရုပ်ကလေးနည်းနည်းပဲနှုတ်ပဲလို့အားတဂုလုံးတောင့်တင်းလာတယ်ဘယ်တော့ဒီဖျားက ဟောတော်မူတာသေချာနေလို့ဘုန်းကြီးတို့ကလည်းဖြည့်တိုင်းလိုက်နေတာအဲဘုန်းကြီးအစာတော့ဆင်ကျင်လိုက်တာဆင်းလိုက်တာနားလဲတာလည်းမဟုတ်ဖဲနဲ့ဒီကအစာတော့ဆင်ကျင်တော့ဘယ်အစာကဘယ်လိုရုပ်ဖြစ်နေတယ်ဘယ်လိုမတည့်တဲ့အစာကဘယ်လိုရုပ်တည်ဖြစ်ပြီးတော့ယောဂါတွေဖြစ်မယ်အဲ့ဒါတွေနားမလဲကြတော့စားကြတာပဲဘုန်းကြီးတို့ကနားလဲတယ်လေစားကောင်းလို့မစားဘူးအဲစားတယ်မှာစားဘူးဘာဖြစ်လို့ ตีနေတယ်မဟုတ်လားဒီยุคကတကူလုံးကိုကျေစုပြုနေတယ်ဆိုတာကိုသိနေတယ်မဟုတ်လားကဲခொနေကကလေးလေးသွားကြဦးစို့အမေစားလိုက်တဲ့အစာအာဟာရနဲ့ကလေးကလေးဟာသုံးတတဟာလောက်ရှိရင်ပဲ၂၁ရက်လောက်ရှိရင်ပဲအမိဝမ်းထဲမှာအစာကလေးနဲ့ဘာနဲ့မျှတာဒီကံကြောင့်ဖြစ်တဲ့ยุคတွေကလည်းတူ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 နေပြီဥဒုကြောင့်ဖြစ်တဲ့ยุคတွေကလည်းမှန်မှန်ကလေးတိုးပြီးတော့နေပြီ ခုအာဟာရအကြောင်းဖြစ်တဲ့ယုတ်ကအမေစားရင်စားသလိုအမေကအာဟာရကောင်းကောင်းစားရင်ကောင်းကောင်းစားရသလိုကလေးယုတ်ကလေးဟာထွားကြိုင်းပြီးတော့အမိဝမ်းထဲမှာနေတယ်နော်အမိဝမ်းထဲမှာနေတယ်အမေကအစာအာဟာရချို့တဲ့ရင်ချို့တဲ့သလောက်ကလေးယုတ်ကလေးလည်းပဲခတ်အဲလီလီကလေးသလိုနေပြန်တယ်ဒါမဲ့ကံတော့ရှိပါသေးတယ်လေကံကတော့မပြောနိုင်ဘူးပေါ့ခုကအစာနဲ့ဆိုင်ရာကိုဘုန်းကြီးပြောနေတယ် ပထမံကလလာဟောတိကလလာဟောတိအဘုဒံအဘုဒာဇာယတေပေတိပေတိနိဗ္ဗာတတိကနောလေးတတဟာလောက်မြောက်တော့ခုနကဒီအသားတေကလေးပြော့ပြော့ကလေးကမားလာပြီဒီခန္ဓာကိုဖြစ်ဖို့ရန်ဘယ်လောက်များအစီအစဉ်နဲ့တွားနေရတော့အသားတေကလေးဟာခုမားလာပြီလေးတတဟာလောက်မြောက်တော့ခုနရဲ့လေးပါလောက်ကြတော့မားလာပြီကနာပတာခါဇာယံတိဒီခုနရဲ့၅ပါလောက်ရောက်တော့ ခုနကမားလာတဲ့ကိုယ်ကလေးကဒီကောင်းပေါက်မဲ့နေရာကကောင်းညာကလေးအဲလက်နှစ်ဖက်ခြေနှစ်ဖက်ပေါက်မဲ့နေရာကအရာကလေးပေါ်လာပြီဘယ်မှာပုဂ္ဂိုလ်တတ္တဝါမရှိပါဘူးဒီကံအခြေခံပြီးတော့ဝန်းထဲမှာဒီလိုဖြစ်ပြီးတော့နေရပါတယ်ဘလောင်းမှလည်းမခိုင်မြဲပါဘူးအပြုတ်အပြင်တတ်လာမှတော်ကလေးနေကြပါတယ်
Abhudhāsāyate pedi pedi nipatate gano Kanapatākāsāyanti kitaloma nakhāpisa Now that the lobe at the hari cha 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 สามิงค์เลี้ยงเนี่ยแหละบาลาเด้เล็ดเสียเด็กเลี้ยงเนี่ยแหละบาลาเด้เอ้อแล้ววันเนี่ยมาตะผิดๆจิปวนเนี่ยได้โหไอ้เนี่ยก็นักก็ทิ้งดุอัตตะกะเลิกก็ปิ้นเนี่ยมาหมอกูกันไส้อุดุอาหารกะเลิกก็ปิ้นเนี่ยเวลูเอ้อแล้วพุทธะเนี่ยสวดก็ฮ้อတော့หมู่ป่ะเด้พี่တော့ก็พ่อนี่รู้ดิโกละเสละยาวโหลโกอิงอํามาเนี่ยดิพ่อไหนหลอกบีโหลสู่တော့ တရားတော်ကအမတန်စစ်တယ်ခုနှစ်လနဲ့လည်းဖွားနိုင်ရဲ့တဲ့အဲဒါပေမဲ့လို့တဲ့ခုနှစ်လနဲ့ဖွားတဲ့သူဟာအမတန်အားနဲ့အသက်ရှင်ခြင်းမှလည်းရှင်တယ်အဲအားလည်းအမတန်နဲ့တဲ့ရှစ်လလောက်ကြာတော့ခုနှစ်လတဲ့စာရင်တော့အားကြီးလာပါတယ်အဲ၉လလောက်ဆိုရင်အားတော့ကြီးလာပါတယ်ဒါပေမဲ့လို့ อไตไข่ไม่คันနိုင်กูอมิวางก็พ้าหยาเลยสุดแล้วอุษาตะเตตะตาหลวนๆกูๆพ้าหยาดาหมูกูตะเป็นตะพันธุ์จีเอ็มตันจิ้มหย่องเนี่ยอมิเนี่ยพ้องั้นจ้องก็หนีพี่รอถั่วพี่พ้าหยาดาพี่รอก็ที่อไตไข่ไม่คันနိုင်โลษิยังกะเลอะแต่ไม่ชินดับบ่กูอมตันอาสิโลเสลาละบะลောက်จ่าอะ อไตไข่กะเลดิอธิไข่กะเลดิคันနိုင်โลมุอะแต่ရှင်နိုင်ပါတယ်ซาละเอ้อတော့ตีๆชาๆย่อပြီးတော့ထားပါတယ်အဲ့ဒီအမိဝမ်းထဲမှာနေတော့ကကလေးပဲလို့နေရတယ်ဆိုတော့စာသစ္စာချက်အောက်ထက်ဝန်ရံအထက်ကအမေရဲ့အစာသစ်အောက်ကအစာဟောင်းကိုကျင်ကြီးကျင်ငယ်ဖြစ်မဲ့အစာတွေ အဲ့ဒီအထက်နဲ့အောက်မှာဒီကြားနဲ့သားအိမ်အဲ့ဒီသားအိမ်နဲ့မှာသူနေရတယ်စာသစ္စာချက်အောက်တဲ့ဝန်ရံပုံနှံညီလောင်းဒီစိတ်ကူးကြည့်ပေါ့လေတသက်လုံးဘယ်တော့မှမဆင်းမကြောရတဲ့ဒီအစာသစ်အစာဟောင်းတွေသွားနေတဲ့ဥတဲ့အနည်းအပမှာသားအိမ်မှာနေရပုံလို့လောင်းလို့ညီးလို့ เกี่ยวเหมี่ยวแม่ไม้มีวันใดเวแต่เจนๆจักๆกะเลบ่าช่องๆแลๆชีสั่นเล็ดสั่นบ่ฮู้ชีแลกะเลดิกุ๊กกวยลุเป็นไหนหลอกลุเหมี่ยวโอกุ๊กติเนี่ยมะเส้นเนี่ยหลอกกะเลเนี่ยอะปุ๊กแท้เนียะดุบ่าเวเหมี่ยวโอกะเลกุ๊กพี่รอเนียะดุอมิวันเนี่ยมากุ๊กกุ๊กกะเลเนียะบ่าเด้ อมิวังก็เจเจเป็ดๆนี่ไม่หุบบ่มะหล่มมะแลเตต้องแลเวไส้ตะเงเลโหลที่ตั้มเมลุณีเดเตต้องเยแล่แท้มาไส้กะเลเมียณีอะดุโปเล่เดจောက်เสียกะเลบาเวอะลัมเวมิลวยเงฉี่โตอะลัมเวมิเดมวยกะเลเดเดไหล่เสียท้าไล่ตาตุเปลี่ยนปิ๊ดอมะไก่ไหนอ๋อไส้ดิบาดิ ထုတ်ပြီးတော့အစွဲတွေပါတယ်ဖြတ်ပြီးတော့အဲ့ဒီမွေငယ်ကလေးချီသလိုပါပဲတဲ့အမိစာခာပူအေးစာလီကိုသားဆတ်စာအမိကအဆက်တွေအခါတွေစားလိုက်ကလေးလေးမှာမသက်သာရှာဘူးတဲ့ဒီအမိရဲ့အစာကသူ့ကိုယ်ကိုထိပြီးကိုဆက်ကြိုးကဆဲပြီးတော့ဝန်းနဲ့ဝင်းပြီးကို อมิสากาปุเอสาลีโกธาสัสสะตัปปยตะสินเสลานิอยู่เสลาอมิอ้อนเนี่ยมาหนีแก่ยาเดกูอึเป็ดแม่ยาวโหลกูโกกูตะพี่รอหนีไปแม่อาชีกันวุ้นเนี่ยมาหนีแก่ตรงน่ะบะหลอกเหมียทุกข์เหมียแก่ตรงโหลสุดแล้วองค์ศาลีหาต้วยจิยาเดอ๋อนอกตัดดีโหลอมิวันเนี่ยเนี่ยมา เจ้าเสียบาลาลุเล่ต้องเวก็ผิดหยาบาเดตะเปียตะเสเสลานี้อยู่ลีกังมะซะอู้สอดฉะตา
นกูรงอ่ะอเหมอาภิเนจ่าโหข้องอ่ะอัถ่มาเว้ยดิเหมี่ยวกะลิเนี่ยก้าวปี้รอเนดุโลเว้ยข้องอ่ะอัถ่กะนอกดอพ้ากันนี่จ่าโหก้านหย่องผิดเดลีป้อลาไล่เดอุษาตะคะเดก้องออกไซตัวดาเว้ยปะล่องเนี่ยเดเมม้อบ้าเมเลยสุดามาเปียวเนดอนกูรงอ่ะก้องเลียแท้ท้องปี้รอกุกุกะลิเนยะเสกามูตู่อด้วยเนตูเนเสกกะผิดเนบีหมูล่ะตู่อด้วยเนตูเนเนช่ามา พ่อเราเมย์สุดรอกรรมซาลีกะที่อมิวันเนี่ยมาอมิตาเองเนี่ยมากรรมซาลีกะมวยไล่เดอุษากองเอาใส่ลาดาเว้ยอเมียอาภิญกองเอาใส่ปี้รอพ้ายาบาเด้เลกรรมซาอู้สาวชาดาแม่วะตุยောက်ตันกอกปองมาซ้วยเหมี่ยวเซียนเหมี่ยวตันตองเจ๋ยเจ๋ยปุ่นเนรยิกะอมิวันเนี่ยกะถั่วปี้รอพ่อมันจอกมา พ่อหลานเจ้ามาพ่อหลาแก่ยาดาก็อิมตันมาเป็นมั้นบาเด้อะเปลี่ยนยောက်ล่ะတော့ไก่ไล่ยาดาตะชู่กาดินุนุเนเนฝรั่งเนรุหลูบารุหลูไม่ရှိတော့ဘုန်းကြီးတို့တောရွာတွေဘာတွေမှာအဝတ်ကျန်းကြီးနဲ့ไก่ยาดาအသားကလေးကနုယုံနေမကဘူးလေဟိုအနာအတနုတက်နေတဲ့အသားမျိုးလောက်ရှိနေတာကိုအဲ့တော့နားကျင်ပါတယ်ไก่ဟောပြပါတယ်တဲ့ပင်မှန်ပါတယ်တဲ့ ပုံနေရကြီးကပြင်သို့ကြလီအစွာတိဟံဤပြန်ဒုက္ခပြင်များလာသည်အမတန်ဒုက္ခများပါတယ်တဲ့ဗုဒ္ဓမြတ်စွာကဒါကြောင့်အသင်ဣဒကနာရှင်တယ်လို့အတ္တကလေးကဒီခန္ဓာကိုယ်လေးကိုပြုစီမံပေးနေတာမဟုတ်ဘူးကံကစီမံပြီးတော့စိတ်ကြောင့်ဥဒုကြောင့်အာဟာရကြောင့်ရုပ်တွေကကြီးထွားပြီးတော့လာခဲ့ရတဲ့ อัตตะကလေးမဟုတ်တဲ့ยุคอสินนังอสินมาเว้ยလို့ဗုဒ္ဓမြတ်စွာကဟောတော့มาณตบောပါဘီတော့ตั้วပါတယ်ဒါကြောင့်ณตောလူကြီးလူကောင်းတော့น้ําမလဲတာน้ําမလဲတာပဲမလဲပါဘူးယခုอตอน้ําလဲတာကဆရာဝန်นี่น้ําလဲပါတယ်သူတို့ကလက်တွဲခွဲစိတ်ပြီးတော့ကြည်ထားလို့อตอน้ําလဲပါတယ်อตอน้ําလဲပြီမဲ့လို့တချို့နေရာဘုန်းကြီးပြောတာတဲ့သေချာပါတယ်သူတို့ကသေချာအောင်လဲသိပါတယ်ဒါပေမဲ့ဘုန်းကြီးပြောတဲ့လမ်းစဉ်အတို
ji. Walau barang guru juga beti ji, madi babu. Pony itu garo. Si gang aswan alayo swa. Tiaw ne tiaw nyambinya. Kuasa muka. Ami wane beri dandi. Pertama negara juga. Kuasa biro lagi ne sura tilumu. Kau mau kampiu ba? Doa ji deh dua. Doa macam ni panen. Doa ji dalam ami wane maduka pi bade. Mana jila itu kan mana mati lagi panen mana jila lah, kami warna kat pelaro, kami usul ini yang dapat eh, loba jila itu kan loba mati lagi panen loba jila lah, kami warna kat pelaro ya kama, saya punya siapa usah ini yang sembilan ni bade, kune kat pelaro istei bido, lelang mide dana ini bawa nane nijabalu, elu pujaya pujaya le sura usaha, ajau metat deh mahu bu. Emudan caw se ya kaum video, lagi ya deh langsing Google, kang emudan kaum sama doga aja deh langsing mulu, tu lo kaum lipsi jawa lu, yo biyen biyen, yang dengar lo deh lebe di dia deh nale lu siyen, tapi bau lu siyen, tidak teh video tu lo kaum ni ke orang jusa jawa lu, yo biyen biyen, elu biyen apa deh, dah yang mulu di, emudan mekelimnya. Manager bannya, no? Di kanagu ha, abian bay yau lalu lewe, kan yau cende yau duga. Agong long si mang lalu, tiaw ne tiaw yau cem matu bahu, mepe tu de, di tu di tat tu de. Tapi me kan yau cende yau ye, biubian bunga, mienna aneita matu bahu, di mien long aneita matu bahu, di kan yau Demi rajin ni, mabion ni, amuamu, muda tau mak. Tiada ga, jauhnya ajaran satu deh, tiga deh. Dari melu, kan yang kita jauhnya, madu ke? Tengah si yang kita jauhnya, madu ke? Tiada ga, nenek doa ciri deh. Tiada ga, loba ciri deh. Tiada ga doa si, kong sir na kong si deh, soyan ber, amuamu aje nak madu. Di yopsi ni bunga, yopsi ni bunga.
ဒေါသကြီးတယ်သူကဒေါသနဲ့ဆိုင်တဲ့ရုပ်တွေနည်းနည်းကြမ်းနေတယ်ညနာအနေအထားနည်းနည်းကြမ်းတယ်အတော်အလားနည်းနည်းကြမ်းတယ်အပြောအဆိုးနည်းနည်းထမ်းတယ်ဒီဒေါသကြောင့်ဖြစ်တဲ့ရုပ်တွေကတကူလုံးမှာပါနေတယ်ဘာကြောင့်ဖြစ်တဲ့ရုပ်တွေကလည်းတကူလုံးအချင်းချင်းတွေသူ့မှာလည်းပဲဖြစ်နေတယ်တောင်လောဘကြီးတဲ့သူကလောဘစကားကိုပြောတယ်လောဘအလုပ်ကိုလုပ်တယ်အယောင်အဝဲတို့ဘာတို့မှလောဘတွေဥစ္စ
ကိုခန္ဓာကရောက်သွားတာဟာဒီယုတ်ကြီးကလောဘကြောင့်ဖြစ်တဲ့စိတ်ဒဇာယုတ်တွေကဖြစ်နေလို့မို့ဒီလောဘဖြစ်ရင်ဒီနှယောက်သွားတာပဲဒီတယောက်နဲ့တယောက်ဗေမေတ္တာဖြစ်ရင်စီးတယ်လို့ပြောနေကြတဲ့သူတွေမလဲပဲမေတ္တာမဟုတ်ပါဘူးဒီလောဘတွေတဏှာရာကတွေအဲ့ဒါတွေဒီသူနဲ့စကားပြောနေတာပဲဒီသူစီရောက်သွားတာပဲဒီသူအနတ်ရောက်လာတာပဲတပတ်လို့ဒီအတွင်းကစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကဖြစ
ကိုယ်တန်တွေနေတန်နေဘုံထိုင်ဘုံတွေအကုန်လုံးပါလာတာပဲအဲ့ဒီထက်မှာကံကြောင်းစိတ်ကြောင်းဥဒုကြောင်းယခုကြည့်လေဥဒုကပူပြင်းတယ်ဆိုလို့ရှိရင်ရုပ်တွေညှိုးလို့အမတန်ပြုပြင်အောင်ပြုပြင်တတ်မှာတော်ရုံကလေးကြတယ်ဒါဥဒုဇာယဥဒုဇာယောကညှိုးတယ်ဆိုရင်စိတ်ဒဇာယောကလည်းညှိုးညှိုးကလေးပဲပါသွားတယ် ကမ္မစာယုတ်ကလည်းညှိုးရှာရတဲ့ဥဒုစာယုတ်တွေကညှိုးနေတော့ကအဲ့ဒီထဲမှာအာဟာရနဲ့ပြင်ရပါတယ်ရေကလေးမကြာခဏတောက်ရပါတယ်ရေတောက်တော့လည်းရေထဲမှာဩဇာပါလို့ရေကြောင့်ဖြစ်တဲ့ယုတ်ကလေးကလည်းပဲအခုလိုပြုပြင်ပြီးတော့အစားတောက်ကြောင့်ဖြစ်တဲ့အာဟာရယုတ်တွေကလည်းဖြစ်လို့တကယ်လုံးတောင့်တင်းလို့ တဲ့တောင်းတောင်းတင်းတင်းနဲ့အရှိပါရှိဖြစ်လာပြန်တယ်။ဒါကြောင့်ကပလီကတော့အလုတ်အလွဲ့ထမင်းလို့ဟင်းလို့စသည်၌ပါတဲ့အာဟာရဩဇာဆိုတဲ့အာဟာရသည်ထမင်းလို့ကြီးတလုံးလုံးကရုပ်ကိုဖြစ်စေတာမဟုတ်ဘူး။ထမင်းလို့တဲ့မှာပါတဲ့အစီဩဇာကဖြစ်စေတာ။ဒါကြောင့်မို့လို့လေဒီကြီးတော်ကလူတွေနဲ့အဲဖုန်းကြီးတို့မြို့ဆိုပါတော့မြို့ကလူတွေနဲ့ရုပ်ချင်းမတူလိုက်တာ။ဘာဖြစ်လို့လဲ။ဟိုခမညာ
ကလေးပြန်နေကြပါတယ်နော်ဒီမြို့မြာမှာနေကြတယ်ပစ္စည်းဥစ္စာအတော်အတန်ရှိတဲ့ရုပ်ကလေးတွေဟာစားတဲ့အာဟာရကနည်းနည်းအစီဥစ္စာများတယ်မဟုတ်လားအစီဥစ္စာကောင်းတယ်မဟုတ်လားအဲ့ဒါကြောင့်မို့လို့ရုပ်ကလေးတွေဒီအာဟာရရုပ်ကလေးတွေဟာအတော်အတန်နုနုညံ့ညံ့ဖြစ်နေပါတယ်နော်ပြီးတော့စိတ်ကလည်းပဲဒီတိတော့ကလူတွေမှာမြင်ရတာတွေကခက်ကြမ်းညံ့ ကြရတာတွေကခက်ကြမ်းညာဆိုတော့စိတ်ကလေးတွေလည်းခက်ကြမ်းညာဖြစ်ကြကြတယ်ဒါကြောင့်ကြီးတော့ကရုပ်တွေခက်ကြမ်းညာကလေးပဲမြင်ရပါတယ်စိတ်တစားရုပ်ကလည်းပဲမြို့ပြကြတော့လောဘဖြစ်တာဖြစ်တာတခြားထားယုတ်ကလေးတွေခန့်နုနုကလေးမြင်ရဗျာမာတယ်အဲ့ဒီဟာဘုန်းကြီးတို့ကစာကတသင့်နဲ့တသင့်တဦးနဲ့တဦးကွာခြားကြောင်းလို့လေတကယ်လူနဲ့နတ်ကွာခြားဖို့နတ်ကြတော့လေသတ္တမားရဲ့ယုတ်နဲ့ဒါဝိနာကယုတ
โอ้อาเซซุงนี่มานะระดิဆိုတဲ့ยุคนี้อ่ะต้านนี่ปูမြို့ကြီးပြာကြီးกว่าช้าတယ်လို့ပဲဟိုးนัดดิบုံကြီးบัวကြီးก็เลยกว่าช้าตั้วเปลี่ยนนะเว้ยพ่อကြီးတို့ก็ตีล้นลุเมนล้นลุอารสะยุคนี่เบลุဖြစ်နေတယ်ဆိုတာตีล้นลุだจังอสาตอกกูสิญญ์จักบ่าอสาตอกกูเอ่อเตะดากะเลยซะจักบ่าไม่เตะดาไม่ซ้าบ่าเนี่ยดิอสาจังดิยุคผิดปုံဆိုတဲ့ဥစ္စာ လူတယောက်မကြမ်းမှာဖြစ်နေတယ်ဒီဓာတ်စာကောင်းကောင်းပြေးတတ်တဲ့ဆရာကဓာတ်စာပြေးလိုက်တယ်ဆိုရင်အဲ့ဒီယောဂပျောက်သွားတယ်ဘာဖြစ်လို့ပျောက်သွားတယ်ဆိုတော့အဲ့ဒီဓာတ်စာဆိုတဲ့အထက်မှာပါတဲ့အစီဩဇာကြောင့်ယုတ်ကကောင်းပြီးတော့လာတော့စိုးစိုးကဖြစ်နေတဲ့မကောင်းယုတ်ဆိုတာဟာယောဂယုတ်ပဲကိုအဲ့ဒီမကောင်းယုတ်တွေကနောက်တာမဖြစ်တော့ဘူးမဖြစ်တော့တဖြည်းဖြည်းအဲ့ဒီယုတ်တွေကမပ
ဒီလိုဆိုတာကဘာလဲဆိုတော့
ไอ้หนูไอ้งาเนี่ยมาแต่เลยสวยเห็นมั้ยยกเตียงมากองตรงเนี่ยน่ะชื่อย่าล่ะยกไม่กองบะเนสร้างๆมากองอยู่บาไปแล้วไอ้หนูไอ้งาเนี่ยมาแต่มาแต่เว้ยกูเอ้าแล้วมาแต่ยกกะเลเลเพ็ดพี่รอนี่ล่ะเว้ยอ่านสร้างเนี่ยสร้างมันดีๆยกไม่กองไม่กองเว้ยนอกจากโยคะတို့บาတို့ရှိရင်တိုးတယ်ไอ้หนูไอ้งาเนี่ยมาแต่လို့ရှိရင်ငကောကလည်းယောဂါရှိရင်တိုးတယ် นโลยอกาฤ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 
ကျွန်တော်ကတော့လာလဲမထွက်ချင်ဘူးအဲအတင်းတို့ကိုအရှင်နတ်မြေအောင်လို့မြင့်ပေးတဲ့ဥစ္စာဟာငါဘာဒုက္ခဖြစ်နေတဲ့သူတွေကိုပြန်သွားကြပြန်သွားကြပြန်သွားကြအဲ့ဒါလို့ဘုန်းကြီးတို့ကတော့သိနေလို့မို့လေဘယ်တကားကမှတော့ဘာတော့နာမလဲဘူးနာမလဲဘူးအဲကိုကိုစိတ်အေးချမ်းသာရအောင်နေတဲ့တကားကမှပဲကောင်းတယ်အဲဒါလို့မဟုတ်ဘဲနဲ့ဆိုလို့ချင်းဒေါနဲ့ဘောနဲ့တကားကမတွေဘာတွေမလားနဲ့မလားနဲ့မလ
ကျောင်းမနေတဲ့ရဟန်းသံဃာတော်ပဲဖြစ်ဖြစ်ကံကြောင့်ဖြစ်တဲ့ရုပ်တွေကောင်းအောင်ကတော့ခုကောင်းတဲ့ကံတွေကိုပြုပါရှေးကံကပါလာတဲ့ကံကိုဒီကံကထောက်ပံ့တော့အသက်ရှိပါလိမ့်မယ်ရှေးကံကပါလာပြီမဲ့ဒီကမကောင်းတဲ့ကံတွေလုံနေလို့ရှိရင်အသက်တိုးပါလိမ့်မယ်ကံကိုဒီလိုပြင်ရပါစိတ်ကိုလည်းပဲချမ်းသာအောင်နေကြပါပစ္စည်းပေါ်မှာချမ်းသာတာမဟုတ်ပါဘူးစိတ်တွေကြွေးနေမြင်နေရမှာချမ်းသာ
ตาเรตมิเรซวยเรမျိုးเรเนี่ยเอ็งไม่เนี่ยเนี่ยဆိုရင်စိတ်ချမ်းသာတော့စိတ်ဓာတ်ရုပ်ဒီကောင်းနေပါတယ်ကျမ်းပါပါတယ်စိတ်မချမ်းသာပဲနဲ့ပစ္စည်းဥစ္စာတွေဘယ်လောက်ပေါ်နေပြီမယ်လို့လဲစိတ်ဓာတ်ရုပ်ဒီမကောင်းပါဘူးမြင်နေပုံလားသိနေပုံလားဥဒုဒီယခုလို့ကိုယ်တဲ့အခါကြလို့ရှိရင်နည်းနည်းသက်သားတဲ့နေရာပြောင်းလဲနေတဲ့ကောင်းတယ်နေနိုင်ပါတယ်ဘုန်းကြီးမှာတော့ကမနေနိုင်ပါ
Tapi depan ni macam mana? Yang mana tu kan? Yang ni, yang lade tu kan? Lade, tu ni ada mahu la. Udu kau ni ni asyik biar tuan nilai nilai balas lu suruh. Tiba ya. Udu kau ni ni nilai muka jam aje le kau mesu dah tiba ya. Mana ni bab babil lu bawa la di lu bawa mewah ni bade. Laja de, duri gule tu ya bade. Yang ni duri gule tu ya bade. Tegar kemari gule tu ya bade. Era jauh puni mah kure. Mana orang ada biar eh, di nama, puni ni bolu, nuega ni bolu, lautah be, dah be melu, puni kadi nuega di ini ni yang lari lu sih, lari tu depan elu biro, puni sih ni yang di mana, tapi yang puni jauh bawa be, puni kedelu, dendol lu, puni ni apa le, lu, di le puni di le, di lo, di le melu, ke kanga dah, si mana baby do, bo, siapa dah do, siapa di do, kan si mana baby lu sih ni, kan si mana lau, lu lu yang mah bo lu. เออโลนี่มันน่ะยกดิผิดปုံติยะตาเนี่ยตะชู่ยกดิกูก้าวออกปิ๊บไหนบายะตาเนี่ยไม่ไล่ไหนบาปูกันใส่อุดุอาหารอสาตอกกูแลเวดิจัญญาพรมาซาโลสิยังอาศิเมสุดาติบาเยดาใบเมลุพ่อนี่โตกะใส่อลุกกูปะดานะทาพี่รอลุ่นนี่ดาผิดดอบาวนญิงกูเมตตาปูพี่รอเนียดาผิดดออะโลนี่ณติบาดิณติกะละตะชู่ติดาแลบ่ฮู้เพเน ตรัวอะโลอะเป็ดเนี่ยเมียนเนี่ยมาดิพ่อนี่โหรงก็รอเบลุซาพี่รอกูรอเบลุซานี่เปียนแล้วลูกตรุเล่นตีเล่ตีดาหมดเว้ยเนี่ยณติพ่อนี่อ่ะอะเทมไม่จี้ดากะไอ้นกะนกะดีณติเนี่ยตาเด้ดีนกะณติเนี่ยตาเด้ไอ้นกะณต้องมาอายุอสล้วยนี่ดาผิดดอดิปาวงเนี่ยณติแลอายุอสล้วยมาเว้ยลูกเอซ้องจอกไหนแลซ้องจอกจาบ่ไม่ซ้องจอกไหนแลเนจาบ่กาละลุจินแลลุจาบ่ลูกบาเว้ยณติกูแลเว้ยเอ้อถ้าจังพ่อนี่มา ပေါ့လေအတိကအမျိုးမျိုးသိနေတာဖြစ်တော့ကံအဲကောင်းအောင်ပြုပြင်ရပါတယ်ဒီဘဝကောင်းခြင်းလို့မဟုတ်ပါဘူးကုသိုလ်ပါရမီဖြစ်အောင်လို့ကြိုးစားရပါတယ်ကံကောင်းခြင်းလို့ဥစ္စာဒီသာသနာတော်ကြီးပြင်ခြင်းလို့ကြိုးစားရပါတယ်
ဒီနိုင်ငံကြီးဟာမကြဆင်းတိုက်ပဲနဲ့ကြဆင်းရတယ်ဒီသာသနာတော်ကြီးမကြဆင်းတိုက်ပဲနဲ့ကြဆင်းရတယ်လို့အဲ့လိုမြင်နေလို့ပြုပြင်ရင်လုံးလို့ကြိုးစားနေရပါတယ်ပြီးတော့ကံကြောင့်ဖြစ်တဲ့ရုပ်တွေအဲကံကောင်းပြုပြင်ကြပေါ့နော်လို့ဘေးကဝိုင်းနေလို့ရှိရင်ဝိုင်းကြပေါ့နော်လို့နှတ်ပြပါလေကိုမေတ္တာပို့ရပါတယ်စိတ်ကိုချမ်းသာအောင်ကြည့်ပြီးတော့နေရပါတယ် ဥဒုမြတ်တာနေတဲ့လောက်မြတ်တာအောင်နေရပါတယ်အစာအာဟာရကိုတင့်တော်စားရနေရပါတယ်ဒီတရားကိုသဘောပေါက်တဲ့ပုဂ္ဂိုလ်တွေကလည်းအာဟာရကိုလေတွေးကြရစားတယ်ဆိုတဲ့ဥစ္စာအင်မတန်တော့ရိုက်လာပါပဲအဲရိုက်တဲ့အတွက်ကြောင့်လည်းပဲသူတို့မှာယောဂါတွေရကြပါတယ်ယောဂါတွေရအောင်တာမကဘူးအသေးလည်းမြန်ကြပါတယ်ဘာဖြစ်လို့လဲစိတ်လည်းမပြုတ်ပြင်းတတ်ဘူးအစာလည်းမပြုတ်ပြင်းတတ်ဘူးကံကိုလည်းကောင်းအောင်မပြ
ကိုယ်ကလည်းအတိုင်းလည်းရောက်ဆရာသမားတွေမေ့နာတယ်ညွန့်နှွန့်တယ်ခန္ဓာကိုယ်သားရေညွန့်နှွန့်တယ်အမှန်တန်သိတာတယ်အမှန်တန်သိတာတယ်စေတစာရုပ်ကခုနကဥဒုကိုတော့ခုနကပြောသလိုပေါ့လေအပြောင်းလဲနေရေကလေးကလေးချိုးလိုက်ရင်ပဲလမ်းဆောင်ပြီးတော့သွားတဲ့ဥစ္စာဥဒုစာရုပ်တွေပြောင်းလဲသွားတာအဲအမှန်တန်သိတာပါတယ်အားရစာရုပ်တွေမတည့်တာတွေစားတဲ့သူတွေတော်ကြတော့ယောဂါတွေအများယောဂါတွေအများတလူဖြစ်လာပါတယ
ကိုယ်ကိုယ်တိုင်ညာရှိလို့ကိုယ်ကိုယ်တိုင်တတိထားလို့ဒါလို့မှတဲ့မတဲ့ပြီမှာပေါ့အဲတဲ့တဲ့ရုပ်တဲ့တဲ့အစာအာဟာရတွေစားရင်ရုပ်တယ်ကျမ်းမာကြီးကောင်းလို့ကြည်လင်းလို့အဲ့ဒါကြောင့်ခန္ဓာကိုယ်ကြီးဟာအတ္တမရှိပါဘူးဘယ်သူကမှပြုပြင်လို့မပေးနိုင်ပါဘူးမိမိကံကမိမိကိုပြုပြင်ပေးတယ်မိမိစိတ်ကမိမိကိုပြုပြင်ပေးတယ်မိမိစားတဲ့အာဟာရကမိမိကိုပြုပြင်ပေးတယ်ဘယ်တိအောင်
ဒီတော့မယ်ဆိုရင်ဒီအချိန်ကကမ္မစာယုတ်တွေမဖြစ်တော့ဘူးဒီနောက်ထပ်မဖြစ်တော့ဘူးဒီကမ္မစာယုတ်တွေလည်းပဲစက်ကုန်တဲ့ချက်စိတ်တက္ကနာလောက်ဖြစ်ရောကမ္မစာယုတ်တွေကိုပြတ်ကိုပြတ်သွားတယ်စိတ်ကြောင့်ဖြစ်တဲ့ယုတ်တွေလည်းပဲဒီနောက်ဆုံးသုတိစိတ်အချိန်အဲစေနာကဖြစ်တဲ့စိတ်တွေဟာစက်ကုန်တဲ့ချက်လောက်ကြတော့ပြုတ်သွားတယ်အစာအာဟာရကြောင့်ဖြစ်တဲ့ယုတ်တွေကလည်းဒီကနေ
ကမ္မဇာယုတ်တဲ့ချုပ်စိတ်ကြောင့်ဖြစ်တဲ့ယုတ်တွေကခဏလေးဖြစ်ပြီးတော့ချုပ်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေကလည်းအပြင်ဘက်ကကောင်းတဲ့ဥဒုကြောင့်ဖြစ်တဲ့ယုတ်တွေမရှိတော့ဘူးအတွင်းကလည်းပဲအထောက်အပံ့မရတော့ဘူးယခုအလောင်းကောင်းကြီးကြီးကျန်နေတဲ့အချိန်မှလေကမ္မဇာယုတ်မရှိစိတ်ကြောင့်ဖြစ်တဲ့ယုတ်မရှိအစာအာဟာရကြောင့်ဖြစ်တဲ့ယုတ်မရှိဥဒုလည်းကောင်းတဲ့ဥဒ
ကိုယ်စီနေနေဟာဒီ၆ကပ်သွားအောင်လုပ်လို့မဟုတ်တာပါသူတို့ရဲ့သဘာဝကတော့စိုးစိုးပြေးပြေးမဟုတ်တာမဟုတ်ပါဘူးအလကားပူတာမြန်မြန်ကြီးမိသိန်းရလိုက်တာအမှန်တန်ကောင်းတယ်မြန်မြန်ကြီးမြင်းလှုပ်လိုက်တာအမှန်တန်ကောင်းတယ်ဒီခန္ဓာကိုယ်ကြီးဘလောက်မှအသုံးမကျတော့ဘူးကံကြောင့်ဖြစ်တဲ့ရုပ်တွေမရှိဘူးစိတ်ကြောင့်ဖြစ်တဲ့ရုပ်တွေမရှိဘူး ဥရုကြောင့်ဖြစ်တဲ့ရုပ်တွေလည်းမကောင်းဥရုကြောင့်ဆက်ဖြစ်နေတဲ့ရုပ်မကောင်းပဲရှိတော့တယ်ဒါကြောင့်ပို့ရပါတယ်ဒါကြီးကိုအိမ်ပေါ်မှာကြာကြာမပြောနဲ့ချစ်ချစ်မချစ်ချစ်
ပြီးပြီးသားကိစ္စတွေကိုပြီးပြီးသားတွေအာယုံပြီးပြီးသားချစ်ဖို့ကောင်းတယ်ဒီအလောင်းကောင်ကြီးချစ်စရာမဟုတ်တော့ဘူးမြန်မြန်ကြီးအမှန်ပဲမရှိတော့ဘူးအသက်ဝင်ရင်မရှိတော့ဘူးဆိုရင်အချိန်ရှိရင်ဒီကနေ့အဲသုတ္တံကိုပို့တာအကောင်းဆုံးပါပဲအကောင်းဆုံးပါပဲနားမလဲလို့လူတွေကအချိန်ဆွဲနေကြတာနားမလဲတဲ့အချိန်ဆွဲနေကြတာပဲနားမလဲတဲ့လူတိုင်းကြလို့ဖြစ်နေကြတာပဲအဲ့ဒါတော့နားမလဲတဲ့အတွက်
ဒီတရားရအောင်တော့မပြောတော့ဖြစ်မှာဖြစ်ရလေနော်ဟုတ်ဘာကြောင့်လို့နဲ့ဘေးကလည်းပဲဝန်းနေအောင်ပို့ပြီးတော့ဝန်းနေအောင်ပြောတယ်အဲ့ဒါလိုပြောတဲ့သူမှကျင်နာကြတယ်လေတရားစကားနဲ့ဝန်းမနေအောင်ပြောလို့ရှိရင်ရက်ဆက်လိုက်တာပြောလိုက်တာတကယ်ဘာမှရကြမရှိဘူးခုချက်ချင်းပြစ်လိုက်ရတယ်မလို့ပြောတယ်နဲ့တရားစကားလာပြောတဲ့သူကိုရန်သူတို့ဝန်းနေအောင်တကယ်ဆွာပေးတဲ့သူတွေကိုတော့မိကောင်းဆွေကောင်း
ကြည့်တော့လာတယ်ဖြစ်တော်တဲ့အတွက်အမတန်မုံမြတ်တဲ့ဗုဒ္ဓတရားတော်ကြီးနဲ့ကြီးပြီးတော့နေရတာဖြစ်တော့အမြဲဖို့ကြီးတို့မှာတော့တရားဘက်ကလိုက်ပြီးတော့နေရပါတယ်ဒါကြောင့်မို့လို့ဒီတရားကြီးတာဗုဒ္ဓမြတ်စွာကပုဂ္ဂိုလ်မရှိဘူးငါမရှိဘူးသူမရှိဘူးရုပ်တွေနဲ့တွေ့ကြည့်ပဲဖြစ်ပြနေတယ်လို့ဆိုတဲ့တရားတော်ကြီးကကောင်းလွန်မကကောင်းလွန်လို့မို့အမတန်မုံမြတ်တဲ့ပဋ္ဌာန်းတရားတ
Ananda Naya Badana Undi Ananda Gosaram Itai Ananda Naya Tamanda Batang Yamya Yerana Dizanaroji Nai Muni Na Muni Todin Payasini Nana Bagara Tanani Hedu Aramana Sadi Miavia Jonga Yarugu Bodhi Dani Davinu Dan Yando Dabin Uzwajana Bibi Malayim Miala Wili Diziro Muge Livi Ananda Gosaram Asomashi Kung Bibi Nyando Ida Jesaya Pido Mudo Dang Ananda Naya Patanang Nyam Yong Boye Nizu Juedam Kije Miemo To Patan Yerana Dizanaro Jigu Wunde Dazendaka Junge Zwapin Jungla Dikai Upin Daiwe Nichai Lazwa Shiko Gadova Ifaya